ဟိုပထမဆုံးအနေနဲ့ပေါ့လေဒီအမားတို့ဒီအညာမှာမှုိမဲ့တနခါတော်လှန်ရေးရန်ပုံငွေလှူရှားမှုပေါ့နော်ဟိုအဲ့ဒီအကြောင်းလေးအရင်ဆုံးပြောပြပေးပါဦးอ่าโอเคดีอัญญามาหมุ่ยแม่ตนคะบ่เนาะดีหลุช้าหมู่อ่ะဆိုလို့ရှင်ยีดิย่อสกายไลน์เนี่ยมาရှိတယ်ဗောเนาะဒီထုတ်လို့ยีစခန်းนี่ကိုဟိုထောက်ပတ်မဲ့ essential ဖြစ်ပါတယ်ဗောเนาะအဲ့တော့ဒီမတို့ငါးမြင်းဆောင်ဒီအဖွဲအနေနဲ့ကနေပြီးတော့ဒီစกายไลน์တွင်มาဗောเนาะဒီ solution ပြည်တွေကိုပြင်နေတာမျိုးတွေလည်းရှိရယ်ဗောเนาะဒီတစ်ခေါက်มาတော့ညီမတို့ကဒါဟိုထုတ်လို့ยีစခန်းนี่มาထုတ်လို့ยีစခန်းนี่มาလိုအပ်ချက်နေတာလိုအပ်ချက်တွေရှိနေအောင်သိရတယ်ဗောเนาะညီမတို့ကိုယ်တိုင်ထုတ်လို့ยีစခန်းนี่တော့ရောက်သိလာပြီးတော့သူတို့ရေတကယ်အမှန်တကယ်အခက်အခဲတွေဖြစ်နေတယ်ပြီးတော့ဒီသူတို့ရဲ့ထုတ်လို့ရေးလုပ်ငန်းတွေကလည်းအောင်မြင်တာကိုတွေ့ရတယ်ပေါ့နော်အဲ့တော့ဘာလို့အနေနဲ့ကဒီထုတ်လို့ရေးလုပ်ငန်းတွေကိုကူညီနိုင်ဖို့အတွက်ပေါ့အဲသူတို့တွေအတွက်ကိုဟိုဒီလိုမျိုးအစီအစဉ်တွေလုပ်ကြမယ်ဆိုပြီးတော့ဒီအညာမှာဒီညီမတို့ဒေတာနဲ့အညာဒေတာဖြစ်တဲ့အတွက်ပေါ့နော်အညာဒေတာကူစားပြီးတော့တနခါးကိုအစွဲပြီးတော့ဒီအညာမှာဖွင့်မဲ့တနခါးဆိုပြီးညီမတို့ဒီ campaign နာမည်ကိုပေးပြီးရောကြတော့ဒီ campaign မှာဒီတိုင်းကလုံးမှာရှိတဲ့ပြည်သူတွေအနေနဲ့ကမဲလက်မှတ်လေးကိုဝယ်ယူရရှိနိုင်တာဖြစ်တယ်ပေါ့နော်။ဒါပေမဲ့ကတောင်းချက်လုံးနဲ့ဒါမဲလေးတွေဝယ်ပြီးတော့ဒီထုတ်လို့ရေးစခန်းတွေကိုထောက်ပံ့နိုင်မှာဖြစ်တယ်ပေါ့နော်။အဲ့တော့ညီမတို့ဘက်ကလည်းဒီလိုမဲလေးတွေဝယ်ယူအားပေးတဲ့ဒီဘပြည်သူတွေကိုမေတ္တာလက်ဆောင်ပေးခြင်းတယ်ပေါ့နော်။အဲ့မေတ္တာလက်ဆောင်ပေးခြင်းတဲ့အတွက်ကြောင့်မို့ညီမတို့မှာရှိတယ်ပေါ့နော်။ညီမတို့ကိုလာရောက်ပြီးတော့ဟိုလက်ဆောင်ပေးထားတဲ့ပေါ့နော်။လာလူထားတဲ့ဒီကိုကြားပေါက်ပေါ့နော်ကိုကြားပေါက်ရဲ့အမှုပညာလက်ရပါတယ်ဒီအုတ်ထုတ်ရဲ့ post card လေးတွေရဲ့ပြန်လာခွင့်ညီမတို့ဒီတကယ်ကိုဟိုဘယ်လိုပြောမလဲတကယ်ကိုပေါ့နော်ဟိုအမှုပညာလက်ရမြောက်တယ်ပေါ့နော်ဒီအခုခေတ်ပေါ်နေ crochet ပေါ့နော် crochet ဟို sound double လေးတွေရဲ့ပြီးတော့ကျတော့ဒီစာအုပ်တွေရဲ့ပြန်တော့ဒီဟိုတနခါးတော့ပေါ့နော်အညာတနခါးတော့နေပေါ့ဒါတွေကိုမြစ်တာလက်ဆောင်နေပြန်ပြီးတော့ညီမတို့ကလဲဖောက်ပြီးတော့မှာဖြစ်ဖြစ်ပါတယ်အဲ့တော့ပြည်သူနိုင်ငံလုံးမှာရှိတဲ့ပြည်သူလူထုကဒီမဲလက်မှတ်လေးတွေကိုဝယ်ပြီးတော့ဒါလက်ဆောင်ပစ္စည်းလေးလေးရယူမယ်ပြီးတော့ဒီထုတ်လို့ရေးစခန်းလေးကိုလည်းကူညီထောက်ပံ့ရအောင်မှာဖြစ်ပါတယ်မတို့ကအဲ့ဒီရွယ်မတို့ကအဲ့ဒါအကြောင်းမလို့ဒီပေါ့ကမ်ပိန်းလေးကိုလောက်ဆောင်ပြတာပါဟုတ်ဒီကမ်ပိန်းကနေဒီရရှိလာတဲ့ဒီရန်ပုံငွေပေါ့လေအဲ့ဒီဟာဒီခုနဟိုစခန်းနေထုတ်လို့ရေးစခန်းလေးကိုလှူမယ်ဆိုတော့ဟိုစခန်းဘယ်နှခုလောက်ကိုလူသွားမလဲပေါ့လीပြီးတော့ဟိုအချိန်လေးလည်းပြောပြပါအောင်ဘယ်နေ့ကနေစလုပ်ဖြစ်တယ်ဘယ်နေ့မှာပြီးမလဲပေါ့ကျွန်တော်တို့ဒီ campaign ကိုစတာကတော့ဒီဩဂတ်လဟိုနှစ်ရက်နေ့ကနေစခဲ့ပေါ့နော်နှစ်ရက်နေ့ကနေစတယ်ပြီးမဲတွေကိုရောက်ချပေးခဲ့တာဒါမဲ14ရက်နေ့ထိပေါ့နော်ဩဂတ်လဒီ14ရက်နေ့ထိကိုမဲတွေကိုရောက်ချပေးတော့မှဖြစ်တယ်ပေါ့နော်ဩဂတ်လနေ့လေ17ရက်နေ့ထိပေါ့အဲ့တော့ကျွန်တော်တို့အဲ့ဒီကဒီဈာရဲ့ဒီမှာကျွန်တော်တို့မဲတွေကိုရောက်ချသွားမယ်ဒီမဲရောင်းရငွေတွေကိုကျွန်တော်တို့ကဒီထုတ်လို့ရေးစခန်းတွေကိုထောက်ပံ့သွားမယ်ပေါ့နော်ကျွန်တော်တို့နဲ့ချိတ်ဆက်ထားတာကထုတ်လို့ရေးစခန်းကတော့3ခုရှိတယ်ပေါ့နော်အဲ့ဒီစခန်းတွေကိုညီမတို့ကွန်တွားရောက်ပြီးတော့လေ့လာတယ်ပေါ့နော်လေ့လာပြီးတော့မှသူစာလေးထိတ်ဆက်ပြီးတော့မှချိတ်ဆက်ထားတယ်ဒီစခန်း3ခုကိုအထောက်ပံ့သွားမှဖြစ်တယ်ပေါ့နော်အဲဒါပေမဲ့ညီမတို့ကဒီမျှော်မှန်းထားတဲ့အချက်ပေါ့နော်ဒီရမုံငွေကပိုရရှိခဲ့တယ်ဆိုလို့ရှိရင်လည်းခြားတော့ခက်ခဲဖြစ်နေတယ်ပေါ့နော်အဒီဆိုလို့ဒီစခန်းတွေကိုတွားရောက်ကိုယ်တိုင်တွားရောက်လေ့လာပြီးတော့ပေါ့နော်ညီမတို့ဒီတကယ်လိုအပ်တဲ့နေရာစခန်းတွေကိုထောက်ပံ့ပေးသွားမယ်လို့လည်းညီမတို့ကပေါ့နော်ယူရထားတာမျိုးတော့ရှိပါတယ်နောက်တစ်ခုကတော့ဒီတော်လန်ရေးအတွက်ဒီအဓိကဒီလိုအပ်ချက်ကိုဖြည့်တဲ့နေရာမှာပေါ့နော်ဟိုအခက်ခဲရောဘာတွေဖြစ်မလဲလိုအပ်ချက်ကိုဖြည့်တဲ့နေရာအခက်ခဲတော့အများကြီးဖြစ်တယ်ပေါ့နော်အရင်ဆုံးကဒီညီမတို့ဒီတော်လန်ရေးမှာဒီလက်နက်ကင်တော်လန်ပေါ်ပေါက်လာတဲ့အချိန်မှာဒီလူလူကနေပြီးတော့ဒီလက်နက်ကင်တော်လန်ရေးအတွက်ကိုလိုအပ်တဲ့ဟိုဒီလက်နက်ရရှိဖို့အတွက်ကိုထောက်ပံ့ကြတယ်ပေါ့နော်အရင်ကာလတုန်းကဆိုလို့ရှိရင်ညီမတို့မြင်လက်လက်မြင်သလောက်ဆိုလို့ရှိရင်ဒီလိုမျိုးဟိုလက်နက်ကင်တော်လန်ရေးအတွက်ထောက်ပံ့မှုကများစွာရရှိတယ်ပေါ့နော်အခုနောက်ပိုင်းမှာအားနည်းတော့တာတွေ့ရတယ်။ဘာကြောင့်လဲဆိုတော့စပေးရှောင်အခက်ခဲတွေပေါ်လာလို့ပေါ့နော်။ညီမတို့စကိုင်းတိုင်းထဲမှာဆိုလို့ရှိရင်ဟိုစပေးရှောင်တွေလည်းများစွာပေါ်လာတယ်စကောင်စီရဲ့ဟိုမြရှိုးမှုကြောင့်ခပြေးတင်းရှောင်များရဲ့ပြည်သူတွေပေါ်လာတယ်။အဲ့ဒီအခါမှာဒီစပေးရှောင်ရဲ့ပြည်သူတွေကစပေးရှောင်တွေလည်းကူရတယ်ပေါ့နော်။ကူရတဲ့အခါမှာညီမတို့ရဲ့ဒီဘယ်လိုပြောမလဲထောက်ပံ့ရေးတွေကထားထွက်သွားရေပေါ့နော်ဒီထောက်ဟိုစပေးရှောင်တွေကကူလည်းကူရတာဖြစ်တဲ့အတွက်ကြောင့်လက်နက်ပိုင်းမှာတို့ဒီအလုံးစုံအားမဆိုင်နိုင်တော့တာမျိုးတွေရှိရေပေါ့နော်အဲဒါကတော့ဒီတော့ကူညီရင်းနဲ့ကြုံရတဲ့ဒီအခက်ခဲပေါ့နောက်ထပ်အခက်ခဲကြီးလည်းအများကြီးရှိရေပေါ့နော်ဘာပါလဲဆိုတော့ကျွန်တော်တို့ဟိုတကယ်တမ်းကမြေပြင်မှာပေါ့နော်တချို့ဒီအဖွဲ့တွေတကယ်ကိုထိတဲ့ဝင်လောက်ကြရေပေါ့သူထုတ်လို့ရေးအောင်ရေးကြရေဒါပေမဲ့ဟိုချိတ်ဆက်မှုမရှိတာတွေအကြောင်း internet line ဒီဘက်မှာက internet line ဟိုဖုန်းလိုင်းတွေထိတော့ထားတဲ့အခြေအနေမှာတို့မှာအချိန်ဆက်အဆက်အသွယ်တွေမရှိကြဘူး။မရှိရတဲ့အခါမှာတို့မှာရှိတာလေးတွေပဲကိုယ်ပိုင်ပစ္စည်းလေးတွေကိုအိတ်ဆိုင်ပြီးတော့ပဲဟိုတို့တွေကကိုယ်ပိုင်ပစ္စည်းလေးရောင်းချပေါင်းနေမျိုးဒီထုတ်လို့ရတဲ့ကိုတို့တွေဟိုမဲတင်နေကြလीရှိရပါ။ဒါတွေကဆိုလို့ရှိရင်စကိုင်းတိုင်းထဲမှာသတင်းချက်လက်စစ်စစ်မှုနှောင့်မေးလာကြအောင်လို့ညတို့ဒီထောက်ပံ့ရေးပိုင်းနေမှာပေါ့နော်။ဟိုအခက်ခဲတွေဖြစ်တာမျိုးတွေကိုတွေ့ရပါတယ်လို့ဟုတ်ကဲ့။
ခုနောက်ပိုင်းမှာဆိုရင်ဒီငါးမျိုးစောင်းတွေကိုဒီဟိုခွဲခြားဖို့ပေါ့နော်ဟိုကြံစီလာကြတာလေကျွန်တော်လည်းတွေ့ရတယ်ဒီငါးမျိုးစောင်းဆိုရင်အလုံးမခံဘူးလို့အလုံးထုတ်တာအဲ့လိုမျိုးတွေရှိလာတော့လေဟိုအဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးမှတ်ချက်ပြုချင်လဲဘာပြောချင်တာရှိမလဲခင်ဗျာအဓိကမှတ်ချက်ပြုချင်တာပေါ့နော်ဒီညီမတို့ငါးမျိုးစောင်းမှုခွဲခြားတယ်ဆိုရင်ခွဲခြားတာမျိုးရှိလာတယ်ညီမတို့ကတော့ကိုယ်စိတ်မကောင်းဖြစ်တယ်ဆိုတာလုံးဝမရှိဘူးဘာလို့ခွဲခြားခံရတာလဲဆိုတော့ပုံမှန်မူတည်ရပေါ့နော်အဲ့တော့ဒီငါးမျိုးစောင်းတွေကမဟုတ်တာလို့ခွဲခြားခံရတယ်ဆိုရင်ညီမတို့ဒီစိတ်မကောင်းဖြစ်လို့ရတယ်ဒါမဲ့ဒီငါးမျိုးစောင်းဆိုတာကတနိုင်ငံလုံးမှာဟိုတနိုင်ငံလုံးမှာရှိတဲ့ဟိုဒေတိုင်းတွေနဲ့ဒေတာအသီးသီးကတော်လည်ရေးကိုပေါ့နော်ဒီဆီယနာရှိစနစ်ပြုတ်ကြိုက်ထရီဝင်ဆောက်ရနေကြတယ်ဒီထဲမှာမှာပေါ့နော်ဟိုတကယ်ကိုဟိုအခက်ခဲတွေကြားနေပြီးရုန်းကန်နေကြတဲ့မှာလည်းစကိုင်းတိုင်းကပြည်သူတွေပါဝင်နေပေါ့နော်စကိုင်းတိုင်းထဲမှာဆိုရင်ခုဆိုရင်ဒါဟိုဂျမတဖက်ကတပိတ်တိုက်ပွဲတွေကလည်းရော့ကျသွားမျိုးမရှိဘူးဒီလက်နက်ကင်တော်လည်ကြီးကလည်းတော်တော်ယူအောင်မလာအနေထားမျိုးမှာရှိရပေါ့နော်စကိုင်းတိုင်းကဒီလိုမျိုးဟန်ချက်ပပေါင်းဆိုတာနဲ့ဟန်ချက်ညီနဲ့ဒီတော်လည်ခီးကိုရှေ့ဆက်နေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီစစ်ကောင်စီဘက်ကနေပြီးဖိနှိပ်မှုတွေပြုလုပ်တယ်အဲ့ဒါကြောင့်မလို့ညီမတို့ကခွဲခြားခံရတာပေါ့နော်ဒီငါးမျိုးစောင်းတွေကမဟုတ်တာလို့ခွဲခြားခံရတာမဟုတ်တဲ့အတွက်ညီမတို့ကတော့ဒီပေါ်မှာဝမ်းနည်းမျိုးကတော့လုံးဝမရှိဘူးခုံနောင်ယူသေးတယ်မခုံယူရဲဆိုတာပေါ့ခွဲခြားခုံယူရဲဆိုတာဟိုဒီလောက်ထိဟိုခွဲခြားဒီလိုမျိုးဟိုကြောက်ရွံ့ထိမ့်နှံ့စရာကောင်းလောက်အောင်ဒီပေါ်တော့ဒီငါးမျိုးစောင်းတွေကတော်တော်ကြီးကိုဟိုတက်တီသေးပြောင်ရောက်တယ်ဆိုတဲ့အတွင်းမျိုးနဲ့ညီမတို့ကအကုန်ယူတယ်နောက်ပြီးတော့ကျတော့ဒီခွဲခြားတဲ့သူတွေပုံမှန်ညီမတို့ရှုံချတယ်အဲ့တော့စစ်ကောင်စီဘက်ကခွဲခြားစစ်ကောင်စီဘက်ကဒီလိုမျိုးခွဲခြားနေကြဖိနေတာဆိုညီမတို့လက်ခံလို့ရပါလို့လေဒါသူတို့ကိုတော်နယ်လို့ဒါပေမဲ့ပုံမှန်ပြည်သူလူပုံမှန်သူလူငါလူပြည်သူကဟိုဒီဈားတွေကဈားနေပေါ့ဈားရဲ့လူစားတွေကလည်းခွဲခြားပြီးတော့ညီမတို့ကလက်မခံဘူးเนาะသူတို့တွေကတော်နယ်ရေးအတွက်ဟိုဘာမှအထောက်အကူဟိုမပြုတ်ရဲမပြုတ်ကြဘူးတော်လိုင်းကြီးကကိုနဲ့မဆိုင်ဘူးလို့ကနေနေကြတဲ့အပြင်တော်လိုင်းကြီးလုံနေတဲ့သူတွေကခွဲခြားစစ်တယ်ဆိုလို့ရှိရင်သူတို့အတွက်တော့အင်တာမဟိုရှက်စရာကောင်းတယ်လို့မြင်နေပေါ့နောက်တစ်ချက်ရှိတာကကြတော့ဟိုခွဲခြားစစ်တယ်ချတဲ့ပေါ့ငါးမျိုးစောင်းတွေနဲ့ပတ်သက်ပြီးစိုးရိမ်ချက်ရှိတာပေါ့အဲ့လိုဆိုဒီငါးမျိုးစောင်းတွေနဲ့ပတ်သက်ဆက်နေလို့ရှိရင်ဟိုငါတို့ဖမ်းလားဆိုရယ်စိုးရိမ်စိတ်ရှိကြပေါ့အဲ့လိုမျိုးစိုးရိမ်စိတ်ရှိတဲ့သူပေါ့တော့ညီမတို့ကတော့ဟိုပြစ်တင်ပြောစရာမျိုးတော့မရှိဘူးဘာလို့လဲသူတို့ဘက်ကကြည့်နေမှန်နေပေါ့နော်အဲ့တော့တချို့မျိုးပြမှနေတဲ့သူတွေအနေနဲ့ကြတော့ဒီလိုမျိုးစစ်ကောင်စီဘက်ကဖိနှိပ်မှုတွေကိုနေ့စဉ်ဆက်ကြုံနေရတော့သူတို့မှလည်းစိုးရိမ်စိတ်ကတော့ရှိတာပဲအဲ့လိုစိုးရိမ်စိတ်ကြောင့်ငါးမျိုးစောင်းသူတွေနဲ့ဟိုဒီနေ့ပတ်သက်ရမှာတချို့အနေငယ်လေးတွေရွံ့ကြတယ်ဟိုလိုပြောမယ်ကြောက်နေကြရပေါ့နော်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ညီမတို့ကဒါတော့အပြစ်တော့ပြောလို့ဒါသူတို့လုံခြုံရေးရစိတ်ပြေညီမကတော့ညီပါတယ်လို့ဖတ်ကြည့်ဒီလောက်ပါဒီကနေ့တစ်စင်းပေါ့နော်ဒေါ်လာရေးဘော်တွေကိုဘာပြောချင်တာတွေရှိမလဲပြီးတော့တခြားပြည်နယ်နဲ့တိုင်းကသူတွေပေါ့နော်ပြည်သူတွေကိုဟိုဘာတွေများသတင်းစကားပါချင်တာရှိမလဲပေါ့ဟုတ်ကဲ့အဓိကသတင်းစကားပါချင်တာကတော့ပေါ့နော်ဒီဒေါ်လာရေးမှာအကုန်သုံးပြီးပါဝင်ကြဖို့ဖြစ်တယ်ပေါ့နော်အဲ့တော့အခုကဘယ်လိုလဲဆိုညီမတို့ကဒေါ်လာရေးမှာတိုင်းနိုင်ငံတလာပဲပါဝင်ကြမယ်ဆိုတော့ပေါ့အခုတိုင်းနိုင်ငံလုံးကပြည်သူတွေကပေါ့နော်အပြစ်ပြောစရာမလိုတော့အောင်ဒီလူလီသေးမရှိသူတို့ပါဝင်ကြတယ်ဒါပေမဲ့ဒီပါဝင်နေဆိုတဲ့နေရာမှာတိုင်းနိုင်ငံတလာပါဝင်နေဆိုတာမင်းမရဘူးပေါ့နော်အကုန်သုံးပြီးပါဝင်ဖို့လိုအပ်တယ်အဲ့တော့ဘယ်လိုအကုန်သုံးပြီးပါဝင်မလဲဆိုလို့ရှိရင်ကိုယ်မှရှိတဲ့လူကိုယ်တိုင်းပါဝင်နေတယ်ဆိုလူကိုယ်တိုင်းပါဝင်နေဆိုငွေအားအဲ့လိုပုံစံမျိုးနဲ့ပေါ့နော်ပူပေါင်းရမှုဒီလိုမျိုးကိုယ်မှရှိတဲ့စွမ်းအားတွေအားလုံးကိုဒီတော်လည်ရေးတဲ့ပုံချားလေးမျိုးပေါ့ဘာလို့လဲဆိုတော့ညီမတို့ရှင်တိုက်နေရတာကဒီလိုနှစ်ပေါင်းများစွာကြာအောင်ပေါ့နော်ပြည်သူငွေတွေကုန်ပေးဆုတ်ပြီးတော့ဒီလက်နက်ခင်မီလက်နက်တွေနဲ့ပေါ့နော်စနစ်ကျတိစောက်ထားတဲ့စစ်တပ်ပေါ့နော်ဒီအကြမ်းဖက်စစ်တပ်ကိုညီမတို့ကရင်ဆိုင်တွန်းလှန်နေရတာဖြစ်တယ်အဲ့တော့ဒီလိုမျိုးခင်မီလက်နက်တွေပိုင်ဆိုင်ထားတဲ့ဒီစစ်တပ်ကိုအကြမ်းဖက်စစ်တပ်ကိုရင်ဆိုင်တွန်းလှန်နေနေမှာညီမတို့ဘက်ကလည်းဒီတိုင်းပါဇက်ကနေအော်နေနေမရဘူးပေါ့နော်အဲ့တော့ကိုယ်ပိုင်ကသူတို့ကိုပြန်လဲရှင်တိုက်နိုင်မှုဆိုရင်အခုဆိုလက်နက်ကင်လက်စင်ပေါ်လာခဲ့ပေါ့လက်နက်ကင်လက်စင်တွေလည်းများများထောက်ပံ့ကြဖို့လိုအပ်တယ်နောက်ပြီးအခုတော်လည်းရဲ့တိုက်ပိုက်ပြီးဖြစ်တဲ့ဒါနမတကတပိတ်တိုက်ပွဲ CDN ရန်ဒီယာကြတဲ့ဒီတနမရဲ့တိုက်ပွဲတွေဒီတပိတ်တိုက်ပွဲတွေဒီလက်နက်ကင်တော်လည်းရေးပေါ့ဒီတောက်တိုင်ပြည်မပြည်သူအလုံးကပေါ့နော်ဟန်ချက်ညီနဲ့ဆက်လက်ပြီးတော့ပါဝင်ကြဖို့လိုအပ်တယ်စစ်ကောင်စီဘက်ကဖိနှိပ်မှုတွေကတော့ဒီချက်ဒီချက်ပို့ပို့ပြီးတော့ကျူးလွန်လာအောင်ပါပဲအဲ့တော့ဒီဖိနှိပ်မှုတွေကိုညီမတို့ကဟိုအဆုံးသတ်ဖို့ပေါ့နော်နောက်လာမယ့်မျိုးဆက်တွေမှာဒီလိုမျိုးဖိနှိပ်မှုတွေအကျံဖတ်မှုတွေဟိုမရှိအောင်လို့ညီမတို့ကအခုကနေ့ကနေပြီးတော့ဒီစေအာဏာရှင်စနစ်ကိုအမိဖြတ်ရမှာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့ဒီတခါတော်လည်ရေးကတကယ်ကိုအဆုံးနဲ့တိုင်အောင်ချီတဲ့မဲ့တော်လည်ရေးဖြစ်တဲ့အတွက်ပြည်သူတွေပုတ်ပုတ်တန်တန်တွေးလို့မရဘူးပေါ့နော်ဟိုကိုယ်မှရှိရဲဆိုအားကြီးမြစ်အားလုံးကိုအားကုန်တုံးပြီးတွန်းလှန်မှဒါဒီတော်လည်ရေးရဲ့ပန်းတိုင်းကိုအမြောက်ရှိမှာဖြစ်တယ်ဒါကြောင့်မို့ခက်ခဲတွေပြောက်ပျော်ရှိရှိဆက်လက်အားတင်းပြီးတော့ပေါ့နော်ပါဝင်ပေးကြပါအောင်လို့ဒီညနေပြီးတော့အဲ့လိုဆိုချင်တယ်ဒီညီမတို့ညီမတို့ဖွဲ့နဲ့ပတ်သက်ပြီးဆက်ပြီးပြောချင်တာတစ်ခုလေးရှိပါတယ်အဲ့ဒါပါလဲဆိုတော့အခုညီမတို့
နေရာအသီးပြီးမှာပေါ့နော်ဟိုဒီလိုမျိုးနောက်ကိုရနေပြီးတော့လုံနေကြတဲ့တွေ့ရှိတယ်ပေါ့နော်လူတိသူမတိနဲ့သူတို့မှာဟိုနောက်ကိုရနေအချိန်ဆက်လေးလည်းမရှိဘဲနဲ့သူတို့ကိုယ်ပိုင်ရှိတာလေးတွေရောင်းချပေါင်းနေပြီးတော့ဒီလိုမျိုးဟိုတော်လိုင်းကြီးမှာစောင့်နေကြတဲ့အစုဖွဲ့တွေလည်းရှိတယ်ပေါ့နော်အဲ့အစုဖွဲ့တွေလည်းများများချိတ်ဆက်ပြီးတော့လူရမ်းမိကြပါအဲ့တော့ဒီလိုချိတ်ဆက်လူရမ်းတဲ့နေရာမှာလည်းဒီစစ်ကောင်စီရဲ့ဟိုရရှာမှုတွေကိုစိုးရိမ်နေစစ်ကောင်စီရဲ့ရရှာမှုတွေနောက်တစ်ခါကျတော့တကယ်အစစ်အမှန်လိုအပ်တဲ့သူတွေဟုတ်ရဲ့လားဈားတွေကလိန်လံတဲ့သူတွေဟုတ်ရဲ့လားဆိုတော့ငါတို့ဟိုစိုးရိမ်ချက်တွေပေါ့နော်တတိထားမယ့်အချက်တွေလည်းရှိတယ်ဒါကြောင့်မလို့ဗမာသမတ်တစ်ချက်အနေနဲ့ဒီကိုဆက်သွယ်လှူဒါန်းတော့မယ်ဆိုလို့ရှိရင်စစ်ကောင်စီဟိုဆက်သွယ်လှူဒါန်းတော့မယ်ဆိုလို့ရှိရင်စစ်ကောင်စီရဲ့ပြန်ကိုလည်းအထူးတတိထားဖို့လိုအပ်တယ်အထူးတတိထားပြီးတော့အဲလူတိုင်းရမယ်မန်နေဂျာသူရနေနေရာမှာဆိုလို့ရှိရင်ညီမတို့ကိုကိုရိုင်းကသူ့ရဲ့လုံခြုံရေးကိုစိုးရိမ်နေဆိုလို့ရှိရင်အဲဆိုရင်အဲကိုရဲ့လုံခြုံရေးလည်းစိုးရိမ်နေနောက်တစ်ခါကျတကယ်လုံနေတဲ့အဖွဲ့ဖုံးဖောက်ရလားဆိုတာကိုတက်ဆိုင်ရာဒေတာကန်အစုဖွဲ့ရှိတယ်အဲ့လိုမျိုးတက်ဆိုင်ရာဒေတာမှာလှုပ်ရှားနေတဲ့အဖွဲ့အစည်းတွေရှိတယ်ပေါ့နော်အဲ့အဖွဲ့အစည်းတွေမှာချိတ်ဆက်ပြီးလူတိုင်းလို့ရပါတယ်လို့ဒီလိုအဖွဲ့အစည်းတွေမှာလည်းချိတ်ဆက်ပြီးလူတိုင်းချင်းအပြင်လည်းကိုရဲ့လုံခြုံရေးကိုခရီးစားရောက်တယ်လို့အဲတစ်ဖက်ကလည်းကိုရဲ့ရင်လှူလိုက်တဲ့ဟိုလူတန်းမှုတွေပါဝင်ကူညီမှုတွေကတကယ်တကယ်ဟိုလုပ်နေတဲ့မိမိပင်ကိုရရှိတာမှဖြစ်တယ်ပေါ့နော်ဒါကြောင့်မို့ဒီပေချာလေးချိတ်ဆက်ကြဖို့လိုအပ်ပါတယ်တက်ကြည့်ကြပါလေ